အာနာသိမ့်ပါပြီဆိုကြတဲ့က2023ဒီဇင်ဘာလကြီးကိုလေကြောင်းတိုက်ခိုက်မှုပေါင်း1650ကျော်လောက်စကားစာလုတ်ခဲ့တယ်။ဒါမှမဟုတ်အခုကာကွယ်ရေးဦးစီးချုပ်လေးဖြစ်မှနေလေးကစီမခိုးနဲ့ဆိုရင်အဲ့လေးတက်ထဲကတကောင်မှမရှိတော့ဘူး။မယုံမကြည့်နဲ့တိုက်စရာတော့မလိုတာ။မင်္ဂလာပါဆရာမင်္ဂလာပါညီဟုတ်ကဲ့အဲကျွန်တော်ဒီတစ်ခေါက်ဆွေးနွေးမယ့်အကြောင်းအရာလည်းနည်းနည်းတော့လေးလေးနက်နက်လေးတော့ရှိမှာပေါ့နော်ဆရာအဓိကဘာလဲဆိုတော့ကျွန်တော်တို့ဒီစကားဆရဲ့လေကြောင်းတိုက်ခိုက်မှုပေါ့နော်အဲစကားဆရဲ့လေကြောင်းတိုက်ခိုက်မှုဆိုတဲ့နေရာမှာဒီဇူလိုင်လ10ရက်နေ့မှာဆိုလို့ရှိရင်လည်းအဲနောင်ချိုမြို့နယ်ထဲမှာရှိတဲ့အမတ်66ဒုံးတက်ရင်ကို TNL ကတရားလည်လင်းနဲ့မဟာမိတ်တက်တွေကတိမ့်ပိုက်ထိန်းချုပ်လိုက်ရပေါ့နော်အဲ့ဒီနောက်မှာစကားဆဘာလုပ်လိုက်လဲဘာလုပ်လာလဲဆိုတော့ဒီလေကြောင်းတိုက်ခိုက်မှုကိုအရှိန်မြင့်မှုလုပ်လာတာတွေရှိတယ်အဲဒါပြင်တခြားသောတိုင်းနဲ့ပြည်နယ်တွေအကုန်လုံးမှာပေါ့နော်အဲဆိုတော့ကျွန်တော်တို့ဒါလေကြောင်းတိုက်ခိုက်မှုဆိုတာကကျွန်တော်တို့အကြီးမားဆုံးရန်သူပဲပေါ့နော်2021စက်တက်ကအာနာသိမ့်ပါပြီဆိုကြတဲ့က2023ဒီဇင်ဘာလကြီးကိုလေကြောင်းတိုက်ခိုက်မှုပေါင်း1650ကျော်လောက်စကားဆလုပ်ခဲ့တယ်2023ဒီဇင်ဘာဒီပေါ့နော်အဲ့တော့လေကြောင်းတိုက်ခိုက်မှုကြောင့်တိဆုံသွားတဲ့အရပ်သားတွေဆိုလဲ1000နီးပါးရှိတယ်လို့ဒဏ်ရာရရှိသူက900လောက်ရှိတယ်လို့ပြောတယ်။ဒါ့အပြင်စာတင်ကြောင်းတွေစီးရုံတွေပေါ့နော်။စသဖြင့်ပေါ့လေကြောင်းတိုက်ခိုက်မှုရဲ့ဒဏ်ကိုခံကြရတယ်။အဲ့တော့ကျွန်တော်တို့တွေဘာလုပ်ကြလဲဆိုတော့ဒါကမ်ပိန်းတွေလုပ်ကြတယ်လေကြောင်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့အဲစကားစာရဲ့လင်းစီဖြတ်တောက်ရေးလုပ်ကြတယ်ပေါ့နော်။ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးနိုင်ငံတကာကအရေးယူဆောင်ရွက်မှုတွေရှိတယ်လို့လည်းသိရတယ်ပေါ့နော်။အဲ့တော့နိုင်ငံတကာကစကားစာကအဓိကတုံ့ပြုနေတဲ့လင်းရင်စီပေါ့နော်လေကြောင်းတိုက်ခိုက်မှုမှာအဓိကအသုံးပြုနေရလင်းရင်စီတွေကိုဖြတ်တောက်ရေးမှာအဲဒါထိရောက်မှုရှိလားမရှိလားဆိုတာဆရာနည်းနည်းဆွေးနွေးပေးပါဟိုဒီလင်းစီဖြတ်တောက်ဖို့ပေါ့နော်နိုင်ငံတကာပိတ်ဆို့တာပေါ့နိုင်ငံတကာပိတ်ဆို့တယ်ပိတ်ဆို့မှုပေါ်မှာလည်းအဲခုနလိုဟိုအခုမှညီလေးကပိတ်ဆို့တာမဟုတ်ဒါဒီမင်းအောင်လိုက်ခင်မှာပိတ်ဆို့တာမဟုတ်အခုအိုချီတန်းရွှေခစ်တုံးကလည်းအဲ့လိုမျိုးပိတ်ဆို့မှုတွေကြုံခဲ့ဘူးတဲ့ဒီအတွေ့အကြုံကိုစစ်တပ်ကရပြီသားဒီပိတ်ဆို့မှုတွေဘယ်လိုလောက်လာမယ်ဆိုတော့လည်းတည်ပြီးသားတည်တဲ့အတွက်ကြောင့်သူကခုနတော့အရင်တော့ဆိုပူမာနေမှာအဲခုနဒီအနာတိုင်းမှုဖြစ်စေရင်နောက်ပိုင်းမှာဟိုပူမာဟိုမှာဖြစ်တော့ပဲနောက်ကုမ္ပဏီတွေပေါ့နော်နောက်ကုမ္ပဏီတွေနာမည်တွေကိုလည်းအဲနိုင်ငံတကာနေပိတ်ဆို့လာပဲဒါပြည်တွင်းတည်းကကုမ္ပဏီတွေပေါ့ပိတ်ဆို့ပြီမဲ့အဲနောက်ပိတ်ဆို့တဲ့နောက်ပိုင်းမှာခုနတော့ကိုတို့တတ်ထုတွေတို့စွိုင်းအင်တို့အဲ့လိုဝင်ကြီးဌာနကခုနညွှန်ကြားရေးမှုချုပ်တို့ပါတော့ပေါ့အဲ့လိုလူရဲ့နာမည်တွေနဲ့ကုမ္ပဏီနာမည်တွေပြောင်းတယ်မြန်မာနိုင်ငံမှာတော့ညီလေးကဟိုကုမ္ပဏီရဲ့ဥပဒေရတော့ညီလေးဟို15သိန်းသိန်း30ရှိရင်ဟိုကုမ္ပဏီမှတ်ပုံတရားရပြီးသားအောင်ရပြီးတဲ့အတွက်ကြောင့်ကုမ္ပဏီကတော့အမျိုးမျိုးချိန်ပြီးတော့သူတို့ဟိုပါပေါ့တင်သွင်းတာပေါ့နောက်တစ်ခုကကိုတို့ဒီမြန်မာနိုင်ငံအတွင်းမှာမဟုတ်ဘူးပေါ့နော်စင်ကာပူမှာလည်းအဲ့လိုမျိုးပဲခုနလိုပဲဟိုရေးယူဖို့တော့လိုတာပေါ့နော်ကိုယ်နိုင်ငံငါကြည့်ပဲမြန်မာနိုင်ငံတစ်ခုတည်းကိုပဲရေးယူလို့မရဘူးတကယ်ရောင်းချတဲ့နိုင်ငံကိုလည်းရေးယူရမယ်အဲ့မှာတို့ခုနနိုင်ငံတကာလောတွေရှိမှာပေါ့ဒီလေးကဒါစစ်တပ်ကိုမရောင်းဘူးသူကနယ်ပလဲနဲ့ကျွန်တော်တို့ရောင်းတာစစ်တပ်ကိုမဟုတ်ဘူးကျွန်တော်တို့ကမြန်မာနိုင်ငံရဲ့ပို့ဆောင်ရေးပေါ့ပို့ဆောင်ရေးဆိုတော့ခုနလိုရက်ဖက်ပေါ့နော်တို့ရက်ဖက်လေကြောင်းလိုင်းကိုပဲရောင်းတာပါဆိုပြီးတော့အဲသူနိုင်ငံတကာလောအနေနဲ့သူပြောရင်ပြောမှာပေါ့ပြောချင်တာကတို့ဒီပို့ဆောင်ရေးဆိုတာလည်းအခုဟိုမင်းအောင်လိုင်းစစ်တပ်ပေါ့နော်ဟိုအာဏာသိမ်းထားတဲ့ဟိုလက်အောက်ခံနေပဲဥမာပို့ဆောင်ရေးဝန်ကြီးဌာနဝန်ကြီးပဲဖြစ်ဖြစ်ပို့ဆောင်ရေးဝန်ကြီးဌာနမပြောနိုင်ညီလေးရအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာစစ်တပ်ကဟိုအသွင်မျိုးမျိုးနဲ့ထည့်ပြီးသားနောက်ဆုံးရက်ွက်အုပ်ချုပ်ရေးမှုမျိုးနယ်အုပ်ချုပ်ရေးမှု KI အုပ်ချုပ်ရေးမှုတိုင်းဒေသဝန်ကြီးကနေမှခုနတော့ပြည်ထောင်စုပေါ့ပို့ဆောင်ရေးဝန်ကြီးဌာနပို့ဆောင်ရေးဝန်ကြီးတို့ဘာလို့ဆိုတာလဲဒီလူတွေကလည်းမင်းအောင်လိုင်းရဲ့လူတွေပဲဖြစ်တဲ့အတွက်ကြောင့်သူကဒီပို့ဆောင်ရေးကနေပြီးတော့ဒီလေချောင်းပို့ဆောင်ရေးကနေပြီးတော့လေစီကိုစစ်တပ်အနေနဲ့စိုက်တယ်လို့တုံးနေတာပေါ့တုံးလို့လည်းအခုနောက်ပိုင်းညီလေးပြည်သူတွေမြင်ပါပဲလေဒီမစ်တွန်နေနိုင်လို့လေတက်မှာမစ်တွန်နေနိုင်လို့လေရင်မျိုးစီရန်စားတဲ့လေရင်မျိုးပေါ့နောက်အခုအနာတိုင်းမှုဖြစ်စင်နောက်ပိုင်းမှာဆိုလဲစူတာတီးပေါ့မစ်တွန်နေနိုင်တဲ့တောင်စီစားတော့များသေးတယ်အဲ့လိုလေရင်နေတော့မှညီလေးဝယ်နိုင်တယ်နောက်တစ်ခုကညီလေးပြောတဲ့ခုနလေချောင်းတိုက်ခိုက်မှုအချိန်ပေါင်းကထောင်ချောချောတထောင်ကြော်တွေလေဟုတ်တယ်မလားဒါတွေကိုကြည့်ချင်းအဖြစ်လေချောင်းတက်ချက်ကဘယ်တော့မှမလျော့မလျော့တဲ့အတွက်ကြောင့်ထေချာတယ်ဒီလေးစီပိတ်ဆို့မှုကလည်းထိအောင်မှုမရှိဘူးဆိုတာထေချာတယ်အမျိုးမျိုးပြောင်းမှာပဲဥပမာခုနစင်ကာပူတို့ဘာတို့ရရှိမပြတ်ခုန AI တို့အဖွဲ့တွေဘာတွေကြည့်ထားတာဆိုရင်ခုနတက်ရုပ်တို့ VN တို့ပါလာတယ်နောက်ဆုံးမကြဘူးထိုင်းတို့ပါလာတယ်ဒီအဲ့နိုင်ငံကြီးတွေကဒီမှာခုနတော့ကိုယ်စလဲအနေနဲ့ဒီမြန်မာနိုင်ငံအတွက်ဝယ်ပြီးတော့
biar lalu cerai le, kuah biar ni kalau orang lain juga jadi juga mempunyai lebih pelik ya, apa? Eri jauh kalau di negeri, kuah apa? Nampai semua, kuah apa? Biar dulu, mesti yang kuah ni dia, umat guna lo. ตัวไปสู้ได้ส่วนแม่หัวใจยายยายใครน้องยอมมาที่เอาไปเนี่ยสังอาญาใครน้องเราไปที่เอาเยาว์มาลูกกองดีๆเนี่ยกุลิกุมารนี่เนี่ยอายุยูนามีริพยามยูเต็นตัวนี่อะไรพยามไม่สนน้องลีเดอร์มาลีสิอ่ะพอสู้หรือเปล่าพยามรู้ยากเลยวะน้องอะไรจะเอาอะไรตัวสิ่งใจคุ้มส่วนนี่เลยคุ้มยันว่าเลยจะเอาได้แค่มุ่งส่วนนี่เกี่ยมไปไหมคุ้มส่วนยาพายนี่ที่ไหนแล้วนี่ฟาซาดีย่าเรื่องนี้มาไปบุบเลยพยามเลย ใช่ใช่พี่เราเนาะอุมาไหนแล้วนี่ฟาซาดีพี่ว่ายาเร่หัวบ่อลีดได้ส่วนให้กูรู้ว่าลีไซด์ได้ส่วนบีบีไซยาลีไซต้องมุ่งชีนี่ยังกูยังมันได้เลยคุณยังกูจะท้าวีเนี่ยนี่พี่ด้วยคุณเลสิสสักกะซ่าลีจังได้แค่หัวบ่อตัวนี้จะเล่าหนี้อะไรนี่พี่ด้วยเนี่ยกูรู้ที่จะท้าวีสิกาไปป้าเจ้าเลยสรุปว่านี่เรียดได้ที่เลสิสมีเดียมก้าไปเนี่ยตัวนั่นนั่นคือว่ากูรู้เลสิสอยู่สักใจ ผมบอกเราต้องยืนตรงต้องอย่าได้กระจอกที่บีบีไซน์อะไรใช่ดีมั้งแต่เจ้าแต่สวยทาวิโดมาดีจังได้ใช่หมดเลยเล่าเลยวะเนาะอะไรเจ้าที่เรียนสิ่งนี้ปฏิบัติบิดอโกโก้เทวานะที่ไปสู้ยืนอยู่เลยอะเทียนตลอดพิมลาอุลุกูมาเนี่ยวะเนาะแล้วทุกว่ากูน่ะไอ้กูปีบ้าเนี่ยกูว่าอายุใส่หนีลุกูปีบ้าเนี่ยเวอายุใส่เลยเนี่ยกูปีด้วยเนี่ยมาเวที่เรียนสิ่งตัวเด็ดแล้วเจ้าเนี่ย ยักษ์สีมาเปียสองจีบีโร่ที่กรุบีดูเรียวผมจะได้ไข่หนีเด่นลีได้ยังลีนซีตัวเด็ดแล้วเจ้าหนิวยักษ์สีมาเปียบ่เนาะปีด้วยเนี่ยแล้วเจ้าหนิวยักษ์สีมาเปียไปมาสตอรี่เร็วเด้อุ้มมาอุ้มละตีละว่ามาละเอาไปโยมันแต่ไปอาการมาละยามานายเงี้ยเด็กเกลียนซีสตอรี่เร็วเด้เนี่ยอะไรเด็กเกไม่หนิวเลยยักษ์สีมาเปียสองจีบีโร่กรุตัวลายตะควยเลยเนี่ยได้ไข่เต้นเลยส่วนแล้วว่าได้ไข่กูได้แข่มาบ่เนาะมันได้ไข่ยังตีเวียร์เราครูบีดูเรียว นี่นี่ก็เนี่ยสมัยเปียบ่งเจนี่ออกมาบ่โอเคเสียเสียเบี้ยวตัวอะไรที่มันจะจังหวะดีก็เช็คเลยว่าเนาะสุวรรณที่ดีก็เนาะนั่งยืนจีริกันเนี่ยเบี้ยวเลี้ยงจีริไปสู่แล้วก็ชีเดทำให้แม่ยิ้มมาเนี่ยมาชีเดครูนี่ก็มีอยู่ไปสู่เลยแล้วแม่ครูนี่ก็มีเดี๋ยวเนี่ยแม่รีบยาวมีอยู่ต้องเนี่ยแล้วแม่ติดเชื้อแล้วแต่เสียกันจะรับอะไรตัวสักกันใส่ผู้สองสตัวยืนยืนทานอะไรทั้งวันเนาะ สุดเราออกมาเลี้ยงเนี่ยตัวหลานเนี่ยพี่เมย์ลงเงี้ยมั้งเนาะอันนี้เลี้ยงลงเงี้ยนี่ก็เลี้ยงสี่เดียร์แต่ยังไม่ตัวใหญ่ใหญ่เลยไอ้เราผู้สองสตัวนี้ก็ประตูออกมาชีเลยสักก็จะออกมาชีมันเนี่ยไอ้เราสักก็สักก็ไอ้ที่เจ็บปากก็สี่เดียร์ลูดูตรงนู้นใหญ่เลยแต่ก็นั่นไม่ใช่ใช่ป่ะเนาะที่ลูกชายเดียวตัวหัวพี่เดียร์นั่นก็คือว่าจะรอดีก็ดีจะปูบีอ่ะที่เอาปูเลยลูกเอเดสุราลีเลยตีสี่ลูกเนาะไอ้มาคือคือพี่
ဒီကနေ့ကျွန်တော်တို့ဒီအေဒီယာ72စုတယ်အဲ့လိုလေရင်နေပဲပြည်တွင်းထဲမှာသူကဟိုပို့ဆောင်ရေးအတွက်တုံးလာများတယ်အဲ့ဒီအေဒီယာတွေရဲ့လေရင်ရဲ့စီစားတော့ကဘာမှပြောလောက်မရှိဘူးမရှိတဲ့အတွက်ကြောင့်အခုကိုရောအင်တာနက်ရှင်နယ်လေရင်တွေဖြစ်တဲ့ခုနကတော့အဲ အမရာတို့190တို့ဒါမြန်မာနိုင်ငံလေကြောင်းလိုက်မှာရှိတယ်အမရာ190တို့လေရင်နိုင်ငံတကာကိုသွားမယ်ဆိုရင်မြန်မာနိုင်ငံနဲ့အစီထည့်သွားတာဥပမာဒီလေဆိုလိုချင်တာရန်ကုန်ကနေပြီးကိုစင်ကာပူသွားမယ်ဆိုရင်သွားမယ်စီသွားတော့စီဟိုဟိုဘောနည်းနည်းပဲ short ထည့်ပြီးတော့ခုနစင်ကာပူကနေပြန်ရန်ကုန်ကိုပြန်လာလို့ရှင်တော့ဒီကောင်နဲ့တိတ်ကြတယ်အပြည့်ထည့်လာပါပဲခုနအေးအပတ်စ်ပဲဖြစ်ဖြစ်ဘိုးရင်းပဲဖြစ်ဖြစ်အမရာ190ပဲဖြစ်ဖြစ်အဲ့ဒီကြောင့်ဒီလိုအပြည့်ထည့်တာမှာဖြစ်တဲ့အတွက်ကြောင့်နောက်တစ်ခေါက်တည်းသွားလဲခုန တရုတ်ပဲသွားစင်ကာပူပဲသွားမလေးရှားပဲသွားအဲ့နိုင်ငံတွေကနေပြီးတော့စီအပြည့်ပြန်ဖြစ်ထဲလာမှာတဲ့အတွက်ကြောင့်သူသွားပြန်လောက်နိုင်တဲ့စီပမာဏမျိုးထည့်ထားပြီးတော့ပို့ဆောင်ရေးမှာကျွန်တော်စီတုံးခုနဲ့သွားပြီးတော့မှာဒီပို့ဆောင်ရေးကနေပြီးတင်သွင်းလာတဲ့စီအမောက်ကတော့ကိုတို့ဒီစစ်တပ်ကပဲစိတ်ကြိုက်တုံးနေတာပေါ့နော်အဲ့ဒါမျိုးတွေတွေ့ရမှာပေါ့ဟုတ်စစ်တပ်ဆိုတာကျွန်တော်တို့
Aro, cenderu aku bahasa tu ilah so siapa jodoh lupa no. Nengah negara ni besok muri ya. Alau di mati awu. Mati awu tu cenderu ya. Dan kalau nanti anak tadi suri ya, nengah negara tim jaga dah sih ya. Sedangkan dia lu jumpan ni, lejar tak kain ni. Okay. Nampak?
ये यूं मुझे अलाम हो तो लोग अलग तो लोग ये जो सिवा और दिक्कत चीज़ आ रहा है अरे जनों को आपको गुज़ार में बना को आपको गुज़ार में सुन शाशी में प्योरे मैं तो मिया के लो ना ता लेन सी तो लाने नहीं आई रही थी अरे लाइन जाओ नहीं सी लाइन जाओ नहीं जनों ये ना शी में लेटें भिया के � अरे डीलियन सीरी माँ डीलिटस डीलिटस वेरी का उमा तराहु लिटे बैठा वालो तराहु लिटे मची जे लियन सी तो लाऊं ने कहना पलाऊ चचा कहना ही मिले वो ना हम लोग ले जो ना ये तो चीज़ में तो लियन सी लाप्शी मिला कारी ने अरे लाइन आउने चुनाव क्या टाऊ में हर मिला अरे चुनाव दी जना जाए अब उससे हो สักกะซานี่เนี่ยลีนซีดูปรณยัตตะจิงเนาะลาผิดแต่เลยบลูบงเนี่ยမျိုးလေးลาผิดแต่เลยဆိုတာဆရာเนี่ยပြပြအများသောအပြည့်ကိုတော့ဒီလေတက်ပေါ့ဥမာရှန်နယ်လိုလေတက်မျိုးကြီးလေးอ่ะရှန်နယ်လိုလေတက်မျိုးမှာမှာသူလင်းစီစတိုးရီလုံးနိုင်မှာဆိုတော့ကားလန်တတောင်းနှစ်တောင်းပေါ့ကားလန်တတောင်းနှစ်တောင်းဆိုကားလန်တတောင်းဆိုရင်ကိုတော့လုံးနေရပေါ့ကားလန်နှစ်တောင်းဆိုတော့တိုင်ကြီးအလုံး၄၀၀ပေါ့တိုင်ကြီးအ
ရဥပမာမင်္ဂလာတော်လေးတဲ့စကန်တို့ဟာမျိုးဆိုရင်ဒီစီစတိုရီလောက်ကိုရေတော့ကန်နေပါတယ်ပျက်စီးသွားပြီပျက်စီးသွားပြီဖြစ်တဲ့အတွက်ခုနလောက်တော့ဟို35ပေါ့နော်ဟိုဘောင်းစာကအဝ3စီးရှိတယ်အဲ3စီးကျဲမှာပဲခုနအဲ3စီးမှာမှညီလေးကတစီးမှာဟိုကာလန်ဟို2250တိုင်ကြီးအလုံး45လုံးလောက်ပဲဟိုကဖြစ်နိုင်တာပေါ့နော်ဒါဟို3စီးလောက်ဆိုရင်တော့အလုံး100ကျော်လောက်ပဲရှိတယ်ဒါအဲ့ဒါတော့ခုနလိုအပ်တဲ့ဟာကိုကိုတို့ရန်ကုန် International ဟိုအပြည်ပြည်ဆိုင်ရာလေစိတ်ကပဲလာပြီးတော့ဘောင်းစာကားရည်နဲ့လာပို့တယ်အားချင်းချိန်ပြီးတော့ဗောနော်ပြည်ပဆိုင်ရာလေစိတ်ကပေါင်စာကားရည်နဲ့ဒီစစ်တပ်ကကားဝါကြီးလေးတွေထည့်ပြီးတော့အဲ့လိုမျိုးတွေတုံးနေတာပဲဒါမင်္ဂလာတော်ဆိုရင်နေတိုင်းပဲဗောနော်နေတိုင်းစတိုရီလုပ်ဖို့မင်္ဂလာတော်လေဒက်စကန်ဌာနချုပ်မှာဆိုရင်ညီလေးကစတိုရီလုပ်ဖို့ကံအောင်မရှိတာရှိတာခုနလိုရှန်တဲလို့ဟာမျိုးရှိတယ်နတ်မစန်းတို့ပတိန်တို့ပတိန်ဆိုတဲ့စတိုရီလုပ်လို့ရှင်တကယ်တမ်းဆိုရင်ကာလန်2000အဲ2000လောက်ပါပဲစတိုရီလုပ်ခဲ့ကြံအဲ့ဒါမျိုးရှိတယ်အဲ့ဒါမျိုးရှိတဲ့အတွက်ကြောင့်ခုနဒီလေတက်တက်ရဲ့3နဲ့ပုံမှာမူတည်ပြီးတော့ဗောနော်ဒါဟိုအဆက်မပြတ်တနိုင်ငံလုံးကိုဖျက်နေတာပဲရှန်တဲ့မိထီလာရှန်တဲ့ကိုတို့တတားဦးဟုတ်တယ်မလားပတ်သိင်တို့ဒါလေရင်တက်နှုတ်ပုံမှာကြည့်ပြီးတော့မကွေးတို့မကွေးဆိုရင်မန်တန်မြာကန်လေစီ3နဲ့ဗောနော်အခုလိုရခိုင်မှာစစ်ရန်ဖြစ်နေတဲ့အခါမျိုးတွေကြာရင်မကွေးမန်တန်မြာကန်စီကထုတ်လုပ်တဲ့လေစီတော့မလောင်းကားတော့ခုနတီလဝါပဲအဓိကမိန်ကတီလဝါပဲတီလဝါပဲနိုင်ဒီဟိုကိုရောမြန်မာနိုင်ငံပြည်တွင်းထဲရလေတက်တွေပို့နေတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲဆိုတော့ကျွန်တော်တို့ဒီလေတက်တွေကိုပို့တဲ့လမ်းကြောင်းဆိုပါတော့ဥမာအပြည့်ကျွန်တော်တို့တည်ယူပို့ဆောင်ရေးအတွက်လမ်းကြောင်း၃ခုရှိမယ်ဟုတ်တယ်နံပါတ်၁ကလေကြောင်းအတည်မယ်နံပါတ်၂ကရေကြောင်းနံပါတ်၃ကုန်းကြောင်းအဲ့တော့ကျွန်တော်ပြန်ကြည့်တဲ့အချိန်မှာဒီလေကြောင်းကနေတည်ဖို့ဆိုအရင်ခက်ခဲပြီဟုတ်တယ်ဟုတ်တယ်ဘာကြောင့်လဲဆိုတော့လင်းစီဆိုတာအရေးဖြစ်တယ်ဟုတ်တယ်အရေးကသူကအရေးလင်းစီအရေးတစ်ခုကိုထားလိုက်ပါတော့ဒီပီပါတွေနဲ့လင်းမော်တင်မယ်ဟုတ်တယ်တင်ပြီးတော့တည်သွားရင်ရေရှည်မှအဆင်မပြေဘူးဟုတ်တယ်ဘာကြောင့်လဲဆိုတော့ဒီကောင်မီလောင်ပုံစံဖြစ်သွားနိုင်တယ်ဟုတ်တယ်သူကဓာတ်စီကအချိန်မီပောက်ကွဲလာနိုင်တယ်အဲဒါကြောင့်မလို့ကျွန်တော်တို့လင်းနေပေါ်တက်တော့မယ်ဆိုရင်တော့မှဒါ FOD ပေါ့နော် Foreign Object Damage ဟိုမှာနိုင်ရိုးလက်စွပ်တို့ရှုတ်ခဲ့ပါအဲ့နောက်ဟိုပောက်ကွဲစီနိုင်တဲ့အရာတွေနဲ့ဟိုမယူလာပါနဲ့အဲ့လိုစစ်ဆေးတယ်ပေါ့နော်အဲ့တော့လင်းစီဆိုရင်လည်းပို့ဝေးတယ်အမတက်တာလို့ကတို့လက်နက်ခဲရန်တွေတည်နေရတဲ့အချိန်တွေတော့ရှိတာပါเนาะအဲ့တော့ဒါကလည်းလင်းစီတည်ဆောင်မှုအတွက်ကလင်းရဟရင်နေငယ်ရေရှည်တည်ဖို့ဆိုတာခက်ခဲတယ်ရေချောင်းမှာဆိုလို့ရှိရင်ကျွန်တော်ဗမော်ကတာဘက်ဆိုလို့ရှိရင်တော်လိုင်းအင်အားစုတွေကဒါလင်းတွေကိုဟော sorry တင်မောတွေကိုပိတ်ချက်တောင်းနေတာရှိတယ်ဒါတွေနဲ့လည်းတို့တင်မောစီဒီဘာတွေတည်ဆောင်လာနိုင်တယ်ပေါ့เนาะရေချောင်းအနေနဲ့ကျတော့တို့လည်းအကန့်အသတ်ရှိတယ်ညီလေးကခုနကကိုတို့နွေရတီဆောင်းတွင်ဆိုရင်တို့ကမြေကြီးအေအော်ဒီမြေကြီးကျလာပြီဆိုရင်ကိုယ်တို့ဒီဟိုဟာပေါ့မြကြီးနာပမော်တို့ဘာလို့ပဲစံတက်ဖို့ဒီစီဟိုဟာစီတမောအနေနဲ့ခတ်ခဲတယ်ပေါ့နော်အခုကိုတို့ကမျက်ချိန်မပြတ်စောင့်ကြည့်ရမှာမိုးရင်းကာလာမိုးရင်းကာလာမှာဟိုစစ်တက်ကနေပြီးတော့ဒီရေချောင်းကနေပြီးတော့သူကလင်းစီလင်းစီတွေတဲပို့ဆောင်နိုင်ချေများတယ်ပေါ့နော်ဥပမာကိုတို့ဒီခုနတတားဦးလို့ဟာမျိုးဟိုရွှေကြက်ရက်လို့စိတ်ကမ်းမျိုးတွေဒါအဲ့အရာတွေကတော့လက်ချိန်မပြတ်စောင့်ကြည့်ရမယ့်အထက်မှာပါပါပေါ့ဟုတ်တယ်ဟုတ်တယ်ကြာအနောက်ဆုံးနီလန်တစ်ခုကတော့ဒါကျွန်တော်စစ်တပ်ထုတ်ကားကြီးနေဟုတ်တယ်စစ်တပ်ကကားကြီးနေတည်တာပေါ့နော်ကားကြီးနေတည်တဲ့ဆိုတဲ့နေရာမှာကျွန်တော်
သူတိစီချင်တာပေါ့နော်အဓိကတော့ဟိုကျွန်တော်တို့ထင်တယ်လို့ဟိုသူတို့ဒီပေါ့နော်တော်လိုင်းအရာစုတို့အရက်တော့တတ်မဲ့အရက်သားတွေထင်တယ်လို့စက်တကဖောကားကြီးဒီပေါ်မှာပြပါကြီးနဲ့တင်တာမဟုတ်ဘူးကျွန်တော်တို့ဒီဘောက်ဆာကားကြီးတွေနဲ့အရက်သားကားတွေနဲ့တူတယ်အဲ့တော့ဒီစီတင်တဲ့ကားတွေကိုတေချာစစ်ဆေးပါပေါ့နော်ဘာဖြစ်လို့လဲဆိုကျွန်တော်တို့တင်ပေးလို့ရတယ်ကျွန်တော်နိုင်ငံတကာအားကိုးလို့မရတော့ဘူးမရတော့ဆိုကျွန်တော်ဆရာရှိမပြောသလိုသူတို့ကတော့တက်နိုင်တယ်သူတို့ပိတ်ဆို့တာရှိလိမ့်မယ်ဒါပေမဲ့မတိရဘူးမတိရအောင်ဆိုမှာနာမည်ပြောင်းတာတွေရှိမယ်ပြီးပုတ်ရက်ဖက်ကနေပုတ်ကလေးကကုမ္ပဏီတွေကယူသုံးတာရှိမယ်အဲ့တော့မတိရဘူးအဲ့တော့အဲကျွန်တော်တို့တွေဆရာရှိမှပြောတဲ့ဒါမန်တန်မြာကန်တို့တိလဝါတို့ဒီလိုနေရာတွေဘယ်လမ်းကြောင်းကိုထွက်လဲကျွန်တော်အများနဲ့ဒီဟာကိုပလန်ကြကြပါเนาะဒီဒီကြကြလုံဆောင်တင်နေဆိုတာလေအဲကျွန်တော်အကြံပေးခြင်းနဲ့နောက်ဆုံးတော့ပြောရဆိုကျွန်တော်ကကိုအောက်ကိုကိုမှရတော့မှာဗျာပြည်မလားအဲ့တော့လင်းရင်ကစီမရှိဘဲနဲ့တက်လို့မရအောင်နောက်ဆုံးဗျာလင်းရင် runway မရှိရင်တော့လင်းရင်တက်လို့ရဥမာကားလမ်းမပေါ်တက်မလားဒါသူတို့အုပ်ချုပ်ထားတဲ့ခစ်ဆိုတော့ဥမာကျွန်တော်နေပြီးတော့ဆိုလို့ရှိရင်ဒါဟိုစစ်ရေးအမြင်နဲ့စောက်ထားတဲ့လမ်းမကြီးပေါ့နော်အလင်း runway ပေါ့လင်းပြေးလမ်းဖြတ်စည်းခံရတော့မှအဲ့နေရာမှာတော့လင်းတက်လို့ရတယ်အဲ့တော့လင်းစီမရှိရင်တော့တေချာဘောကလင်းစီမရှိရင်တော့တေချာဘောသူတို့အနေနဲ့အခက်ခဲအများကြီးဖြစ်လာနိုင်တယ်အဲ့တော့ဒါကလင်းစီနဲ့ပတ်သက်တာပေါ့နော်ဆရာဒါနဲ့တက်တွင်းမှာရောဆရာလင်းစီနဲ့ပတ်သက်ပြီးတော့သူတို့အရင်လိုပဲလားဘာတွေများထူကြသေးလဲဆရာဟုတ်တက်တွင်းမှာတော့ခုနကတော့ညီလေးမေးချင်တာဟိုပါမလားလင်းစီခိုးတဲ့ဥစ္စာကိုမေးချင်တာပေါ့လင်းစီခိုးတာတော့ညီလေးရင်ထဲကလည်းခိုးတယ်အခုလည်းခိုးနေဦးမှာပဲဘာကြောင့်လဲဆိုတော့အခုလည်းခိုးနေလို့ဒီလေတက်ကအုပ်မှုတို့ဒီအုပ်မှာရှိတဲ့ engine air frame တို့ဒီတို့ရဲဘော်တွေတည်မြဲနေတာပေါ့ဘာကြောင့်လဲဆိုတော့ဒီရင်တော့တော့ခိုးပြီးတော့ကွာအခုမှမခိုးနဲ့တော့တွားပြောလို့မရဘူးဘာကြောင့်လဲဆိုတော့အခုကာကွယ်ရေးဦးစီးချုပ်ထွန်းတော့အောင်လဲအဲအခုဆိုရင်သူရင်ကာကွယ်ရေးဦးစီးချုပ်နေမဖြစ်ခင်တည်းမှာဘုံမှုဘွားကလေးမှာမေတ္တာနေတိုင်းမောင်းပြီးစီခိုးလာတာပဲဒါပေမဲ့သူအခုကာကွယ်ရေးဦးစီးချုပ်နေဖြစ်မှညီလေးကစီမခိုးနဲ့ဆိုရင်အဲ့လေးတက်ထဲကတကောင်မှမရှိတော့ဘူးမယုံမကြည့်နဲ့တိုက်ဆရာတာမလို့လားအဲ့လေးစီမခိုးအောင်လာလုံးလိုက်လို့ရှိရင်ဒီကောင်လေးဒီတက်ကိုဝင်တိုက်ဆရာမလို့တော့အကောင်လုံးထွက်ပြေးမှာအဲ့တက်ထဲကောင်လေးဘာကြောင့်လဲဆိုတော့ဒီဈာမောက်ဝင်ငွေမှမရှိတာဟိုဈာမောက်အဲ့ဒါကိုလည်းတိတယ်အတိမင်းအောင်လိုင်းအစားတိတယ်တိလို့ဟိုဒီလင်းစီခိုးတဲ့အပေါ်မှာလည်းကြက်မှတ်တာမျိုးကြီးမလောက်တာပေါ့နော်အခုဆိုကိုတရင်ကြတာဆိုထုံးအောင်တော့ပါလို့ဆိုရင်အဲလက်ဆောင်ပါကြဆန်စီရင်တော့ဆန်8တို့တလနေလို့ရှိရင်စီတို့ပေးတာတွေတော့မယူထုံးအောင်ဆန်နေစီတွေလှုပ်ရှုပ်တယ်ဟိုပါပဲပတ်စံပဲသူ့ဘန်အကောင့်လည်းဟုတ်တယ်မလားသူ့မိမဘန်အကောင့်လည်းဖြစ်အဲအဲ့ဒါမျိုးတွေလွှဲထားတယ်ပဲလုံးကြပါပေါ့နော်စီလင်းစီကတော့အဆက်မပြတ်ခိုးနေတော့ပဲဟုတ်ကြအဲကျွန်တော်တို့ဒီအာနာမသိငယ်ရမှာနော်ကျွန်တော်တက်ထက်မဲ့ရှိတော့မှာလဲဒီလိုမျိုးပဲပေါ့သူတို့ list လေးတစ်ခုပါတယ်ဥမာအုတ်တီကိုသူတို့ပို့လိုက်တာဟုတ်ကဲ့စာပြည့်ကြီးအခြေကြီးပဲထိတ်ဆုံးကဘာလဲဆိုတော့ဌာနချုပ်မှု leader စကန်ဌာနချုပ်မှုကိုဘယ်လောက်ပေးရမလဲနောက်ဒုတိယ leader စကန်ဌာနချုပ်မှုကိုဘယ်လောက်သူ amount ကတက်မှတ်ပြီးတာဟုတ်တယ်ကျွန်တော်တွေ့ဘူးလားအဲနောက်ကိုအုံမှာကိုကြတော့ဥမာအရာရှိဆိုလို့ရှိရင်အရင်တုန်းကပေါ့နော်အဲတုန်းက CC အရင်မတက်သေးဘူးမှတ်မရတော့ဆန်းစုကြည်လက်ထက်ဆိုတော့လေအဲ့တော့စီစီအရင်မတက်သေးဘူးအစီမကျွန်တော် body lot လေးဝယ်နေရတဲ့အချိန်တော့မှဒီအရာရှိ EO ဆိုတဲ့သူကတပတ်ကို30လောက်ရတယ်အဲ့တော့သူတို့ဒါ EO ဆိုတာဒါ engineer နဲ့ဟို officer ဟိုပါပေါ့ engine မဟုတ်သေးဘူးတခြားသောဒါ air frame တို့လက်နက်တို့တခြားဒါ base တွေလည်းပဲရှိသေးရပါတော့အဲ့တော့ CO တကယ်တွင်းတွင်းကျပ်ကျပ်ကင်သုံးနေတဲ့လူတွေဆိုရင်တပတ်ကို3,350ရတယ်ပေါ့နော်အဲ့တခြားရိုးရိုးရဲပေါ့ဆိုရင်တော့မှဒါ2,000-3,000တပတ်ကိုပုံမှန်ရတယ်အဲ့ဒါကြောင့်သူတို့မထွက်ဖြစ်ကြပါနော်အဲ့ဒါမှအဲ့ဒီမှာမှာကိုတို့ဒီစီနဲ့ပတ်သက်လို့ဒီစီခိုးတာနဲ့ပတ်သက်လို့ပြောတိုင်းကိုပြည်သူတွေတချို့ပြည်သူတွေကနေပြီးကွန်မန့်လေးဝင်မှတ်တာပါအဲ့ကွန်မန့်လေးဝင်ဖက်တယ်ဟာများများခိုးတော့လင်းမတက်နိုင်ဘူးပေါ့ဆိုအဲ့လိုထင်လိုက်တာအမှန်မှများများခိုးရနေတယ်ခိုးရနေလို့ဒီခိုးရောင်းပြီးတော့ရတဲ့ပတ်စံနဲ့ကြောင်းမလို့ကိုတို့အုံမှုတယောက်ရဲ့ဝင်ွေရဥပမာမြတ်တန်နေနိုင်လို့အုံမှုပေါ့နော်စူတာတီးလို့အုံမှုတယောက်ရဲ့ဝင်ွေရတရက်ကို300-300လောက်ရနေတော့ဘယ်ကောင်မှစီတီမလို့စီတီရမလို့ဘူးဘယ်ကောင်မှပြည်သူ့ဘက်ရမတည်ဘူးသူတို့မိသားစုအဆင်ပြေဖို့ပဲဆိုတော့ဟိုခိုးရနေတဲ့အတွက်ကြောင့်ဒါကြောင့်မလို့ဒီတက်ထဲမှာမြဲနေတာတကယ်လို့လေရင်စီကခိုးမရတော့ဘူးဆိုတော့အဲ့ကောင်လေးကိုတိုက်ဆရာတော့မလို့အော်တိုထွက်လာမှာအဲ့ဒါတော့တချို့ပြည်သူတွေကြတော့လေရင်စီများခိုးလို့ရှိရင်လေရင်စီကုန်သွားလို့ရှိရင်လေပေါ်လေမရောက်ဘူးဆိုတော့ဟိုဟိုအတွင်းမျိုးနေလေသူဒါတော့သူတို့ရဲ့အမြင်ရောအမြင်ပေါ့ဒါအခုအမြင်နဲ့မတူဘူးပေါ့နော်တရားနဲ့တရားအဲ့လိုအမြင်မျိုးလေးနေရှိတယ်ပေါ့ဒါကအခုတော့ခုနလေးစီခိုးတဲ့လူတွေမဟုတ်ဘူးလေးစီကိုလက်ခံပြီးတော့တခိုးလက်ခံတဲ့ပြီးတော့ဝယ်တဲ့
ပြည်သူတွေရပါတော့ခုနလိုဒီစစ်တမ်းနဲ့ပေါင်းပြီးတော့ဒီလေစီခိုးဝယ်တဲ့လူတွေကိုလည်းကိုတို့ဟိုတော်လိုက်အနေနဲ့ပေါ့နော်မျက်ရှင်မပြတ်စောင့်ကြည့်ပြီးတော့ဒါအကျုံတကယ်ဟိုပူပေါင်းတာပေါ့နော်တကယ်ဟိုစစ်တမ်းနဲ့ဒီဟိုစစ်တမ်းနဲ့ကုန်းတယ်နဲ့လဝါချင်းရိုက်ပြီးတော့ဒါပူပေါင်းတာဒီလေစီဆိုတော့လည်းပြည်သူပိုင်ပစ္စည်းပြည်သူပိုင်ဟာစီဖြစ်တဲ့အတွက်ဒါရီကကိုကအရင်တော့ကျောင်းပေးရတော့ထဲထဲဝင်ဝင်တည်တဲ့အတွက်ကြောင့်ဒီလူတွေကိုလည်းမျက်ရှင်မပြတ်စောင့်ကြည့်ပြီးတော့အနှိတ်ကိုတင်တော့ဟာနှိတ်ကိုနှိတ်ကိုတင်နိုင်ကောပါဘောနော်အဲ့ဒါမှလည်းဒီလေတဲ့အတော့မရှိပါဘောဟုတ်ကဲ့ဆရာအခုဆရာပြောသွားတဲ့အထဲမှာဆိုနှစ်ခုတွေ့ရပါဘောနော်ပထမတော့ဒါစကစရဲ့လင်းစီလမ်းကြောင်းတွေကိုကျွန်တော်တို့အခုတက်ပို့ပြီးတော့စောင့်ကြည့်တင်တယ်ဒါပေါ့သေးသေးမဟုတ်ဘူးဘောနော်ဒါလေးလေးနဲ့ထားပြီးစောင့်ကြည့်တင်တယ်ဆိုတဲ့အကြောင်းတပတ်ဥမှာအာမကိုပဲနဲ့ကျွန်တော်ကိုအားကိုကိုအားမယ်ဆိုတဲ့အကြောင်းဘောနော်ဒုတိယတစ်ချက်ကတော့လေတက်ထက်မှရှိတဲ့ဒါအရာရှိစစ်တီတွေအကုန်လုံးကလင်းစီရနေလို့လားပြည်သူကိုအခုတက်ပို့ပြီးတော့ဘုံကြီးတိုက်ခိုက်မှုလုပ်နေတာပေါ့ဗျာလောဘပေါ့ကြီးရလောဘလောဘကြောင့်သူတို့ရဲ့လောဘကြောင့်ကိုပြည်သူတွေကိုခုနလိုဘုံမကျဲတဲ့နေဟာကိုလည်းကျဲပြီးတော့တက်ဖြတ်နေတာပေါ့နော်တကယ်တမ်းကဒီလင်းစီသူတို့မှလောဘရပိုင်မရှိဘူးဆိုရင်ဘယ်ကောင်မှမတက်ဘူးအယုံမရှိနေပေါ့နော်ဟာဟုတ်ကဲ့ဆရာအခုဆရာပြောပြရလဲဒါကျေးဇူးအများကြီးတင်တယ်ကျွန်တော်တို့အနေနဲ့ဒါလင်းစီလမ်းကြောင်းကိုလည်းအခုတက်ပို့ပြီးတော့လေးလေးနက်နက်စောင့်ကြည့်ပြီးတော့ကင်တွယ်တင်တယ်ဆိုတာလေးအကြံပြုရှင်တယ်ပေါ့နော်ဆရာဟုတ်ကဲ့